ဒီကတော့ဟွာလေဟွာဆိုကြတဲ့ဝစ်စုံလေး lady bug လေးပေါ့နော် lady bug လေးကတော့အကောင်လေးဆိုတော့ cute ပုံစံလေးဖြစ်နေချစ်စရာကောင်းနေရပေါ့နော်အဲ့ဟာလေးကဟွာဆိုဒီ character လေးကဩကိုအဲ့ဝစ်စုံလေးရတယ်ဒါမျိုးလေးလုပ်လို့ရတယ်ပေါ့နော်အဓိကဟိုကိုပုံစံနဲ့မတူအောင်ပေါ့အဲ့လိုဆက်ဆက်လူးလေးပေါ့ cute လေးဖြစ်တော့အဲ့လိုဒီ character လေးကို change လိုက်တာအဲ့ကြောင့်လဲဆယ်လီစုံနောက်ကြီးစပွေစပွားဖြစ်သွားရလဲပါတယ်ဟာအဲ့ပေါ့လုံးဝမခံမနိုင်အောင်ပထမတခေါက်ဆိုတော့ဒီတိုင်းပဲဟိုဆယ်လီစုံတော့တွေမပါဘူးခုဟောကတက်တက်ရိုက်တဲ့ခေါက်တော့အဲ့လိုမျိုးနည်းနည်းလက်တည်းရပါတယ်ဆိုတဲ့အချိန်မှာဒါပြောတယ်ရာဇင်လုပ်တဲ့နေရာမှာဒါပြောတယ်ဒါပြောလက်အရင်မလုပ်ပါနဲ့ဆိုတော့နည်းနည်းပဲပေါ့နည်းနည်းပဲလုပ်ပြီးတော့ပဲလုပ်ရတာဟုတ်အဲ့လိုကိုယ့်ကိုဖြောက်ရတာတော့အဲ့ကစားမှုမျိုးကဒီတမတ်စင်ကမှာပဲရတာအထဲမှာကိုယ်ကတိနေပြီအပြည့်အစုံတွေကမတိဘူးအဲ့ဒါတော်တော်မိုက်တယ်ဟုတ်တော်ဝါဆိုတော့ရိုက်တဲ့အချိန်လေတယောက်နဲ့တယောက်မတူဘူးလေမတူတော့မကြည့်ရအောင်ကိုပြိုလေးဘလို့ဆိုနေလဲလဲဝါဆိုတော့ဒီဝါဆိုဘလို့ဆိုနေလဲလဲကိုပြိုလေးမသိဘူးအခုထုတ်လင်းမှုပြမှာအဲကြည့်ရတယ်ဆိုတော့လေအကိုပြိုလေးဆိုတော့ကြည့်ရောကိုပြိုလေးဘာလို့တောက်ကြရလဲတယ်ဘာလို့လဲတောက်တောက်ကြည့်ဘာလို့ဆိုမဟုတ်ဘူးတဲ့ကိုလက်တွေဟန်နေနဲ့လောက်တိုင်းရာဇယ်မှာလောက်တော့တဲ့အဲလိုလက်တွေဟန်နေလောက်လို့ရှိရင်တိသွားလိမ့်မယ်ဆိုပြီးရောတဲ့ဘေးနာပြောလို့တဲ့အဲကြောင့်တောက်တောက်ကြည့်ရရရညင်ချပါလေအဓိကတော့အဲ့လိုပေါ့စင်ပေါ်ရောက်သွားတော့လေလေမူကတမျိုးဖြစ်သွားတော့ပေါ့မာရေတိရမကိုရီအန်တာတိန်မန့်လည်းလုပ်နေရဆိုတော့လေအဲ့လိုဟိုကဘာပြောမလဲတော့နားထောင်နေရတာပေါ့နော်နားထောင်ပြီးတော့အဲသူကအဲ့လိုအတောင်ပံကြောင်းပြောတော့ကိုကအမြင်စဉ်းစားလိုက်ရတယ်ခါအဲ့လိုလေဒီဘက်ကျတော့အတောင်ပံမာရေဝတ်ထားတာလည်းထူးထူးမမာကြီးဆိုတော့လေအဲ့ဆိုရင်အဲ့လိုပဲပြန်ပြောလိုက်ပဲပေါ့အဲ့လိုမျိုးလေးချက်ချင်းတော့စဉ်းစားရတာပေါ့မာရေဟာဟိုပြောတယ်တိလာပါဆိုဒီနေ့ဆိုခံစားချက်ကလည်းမင်းက MS လောက်ထားတော့ပြောနေတာဘာလို့လဲဆိုတော့ကိုမှန်တဲ့ပြဿနာတွေလည်းမှန်တာများတယ်။ဟိုစပြီးတွင်ကလေးရတယ်အဲ့လိုအသင်ကြားပြီးတော့ဝါဆိုဆိုပြီးတော့ခံမှန်းနိုင်ရတယ်ပေါ့နော်။အဲ့ဒါဝါဆိုပုံမှန်တော်တော်ပီတိဖြစ်ရပါတယ်။ဟိုကို့နဲ့လည်းဟိုမတွေ့ရတာကြာပြီလေပြဿနာတွေကဒီစီဇန်လေးမှာပဲဒီကို့မျက်နှာတော့မမြင်ရပဲနဲ့ပေါ့နော်။အတန်လေးနားထောင်ရုံနဲ့ဝါဆိုဆိုတာသိကြရတော့ကိုပီတိရမ်းဖြစ်ရပါတယ်ခါ။အဲသူကတော့ဒရီဟာကျွန်တော်ကတော့မသိသေးခြင်း။ဝါဆိုတော့မသိနိုင်ဘူးကျွန်တော်လာဆိုပဲဆိုတာလေ။အဲတော့ဆိုရင်ကျွန်တော်တို့တိတ်ပြီးတော့ဟိုအဲ့လိုမျိုးပွဲတွေပါတယ်လဲသွားလဲမသွားပြည့်ဘူးဆိုလဲမဆိုပြည့်ဘူးဒါဒီအစီအစဉ်ကလည်းတကယ်ကိုကြိုက်လို့ကျွန်တော်လောကအဲ့လိုမျိုးပျော်စရာလဲကောင်းလို့ဝေပြီးတော့သွားပြည့်ပါအောင်အဲ့လိုမျိုးပေါ့ဟုတ်မသိစေခြင်းနဲ့စိတ်ကတော့ပုံများပါတယ်သူဒီ entertainment ကိုဟာကိုမသိလေပူကောင်းလေတယ်ပြိတ္တအဲ့လို MS ချွတ်တဲ့အချိန်မှာ surprise ဖြစ်ရတာဆိုတော့လေအဲ့ဒါတော့ပူကောင်းတော့အဓိကတိမာဆိုးလို့တော့မှအခုဟိုတိမာဆိုလို့လိုက်ဖွက်နေရတဲ့ဟာတွေလည်းရှိတယ်လေအခုတော့မှဟိုနောက်လူတွေဆိုလို့ချင်းတိမာဆိုလို့လိုက်ပြီးဖွက်နေရတဲ့ဟာတွေရှိတယ်တကယ်လုံးဝကိုခံမှန်းမလို့မရတာတော့ပိုကောင်းတာပေါ့နော်ဟိုတိမာဆိုလို့လိုက်ဖုံးနေရတာလည်းကောင်းတော့ကောင်းတာပေါ့တမျိုးပေါ့အခုစိတ်ထဲမှာရှိတယ်ဟုတ်တယ်ရှိတယ်ဒါပေမဲ့အဲ့လိုပြောလိုက်တာဟုတ်လေချူသေးပြီးတော့ပါဆိုတာMS လုပ်ရင်တော့ကိုထုံးတော့တခုတော့လောက်ခိုင်းမှရမယ်ဆိုတာသိရမလားအဲ့လိုမျိုးဘာလို့တောက်ရှောက်မသိဘူးပဲဖြစ်တော့အသေးရရလားသိရမလားအဲ့လိုတခါလေးတော့အေးဝါဆိုဖြစ်နိုင်လားမသိဘူးတော့မဖြစ်တော့ဘူးအဲ့လိုဆိုတော့လေကိုထုံးတော့လောက်ခိုင်းမယ်ဆိုပြီးအဲ့လိုလေလောက်ခိုင်းလိုက်တာပါအဲကိုပိုင်စီနဲ့လည်းလို့ကိုပိုင်စီဘေးနားမှာလာလာရရွာသေးပါလို့တော့လေဒူးလေးနဲ့လားကိုပိုင်စီတိရလို့ပဲအရင်ခင်တာကိုပိုင်စီကိုပိုင်စီရဲ့ဆိုင်ဖွဲ့ပွဲမှာဝါဆိုအဲဟိုပါလာဘူးတယ်လို့လေဒီဘန်းဆိုသူရဆန်းတော့ဝါလာအဲဘယ်သူလည်းမသိဘူးလေပြောပါလားလုံးဝကိုပိုင်စီလည်းမသိပါဘူးအဲကိုပိုင်စီကတော့မှအတန်အမှန်ကိုနည်းနည်းကြားလိုက်ရအောင်မယ်လေဟိုဝါသူတို့မိုက်နဲ့ပြောတဲ့အချိန်မှာအတန်လေးတွေကဖြတ်ထားတာဆိုတော့လေအဲ့ဒါလည်းကိုပိုင်စီမသိတော့ဘူးနော် MS လုံးမှာပဲသိအဲ scale ပြောရမှတည်တာအဲ့ဒါဟိုဒိုင်းလေးကိုစပြီးကလိနေရတာဟိုကပျော်တာအဲ့လိုမျိုးလေဒါပေမဲ့ပရိသတ်တွေကတော်တော်သိပါကျွန်တော် YouTube မှာကြည့်လိုက်တာအဲ့လိုမျိုးဝါသမိုးတွေကအများကြီးပြောရတယ်ပရိသတ်တွေကအဓိကဖမ်းမိွာဘာလို့စကားသေးလို့ပြီးဦးလေအဲ့ဒီစကားမပြရလေတနဲ့တဝင်းမှုနဲ့မပြရလေသူတို့ဖမ်းမိပြီးတော့ဟိုတိကြအဲ့ဘာလို့တို့ဒီရိုက်ကူးရေးရိုက်နေတဲ့အချိန်ကတော့ဒိုင်းနေနဲ့အောက်ကကြည့်ရှုတဲ့ပိတ်သက်လောက်ပဲရှိတာ哦အခု live ပြနေတဲ့အချိန်မှာပိတ်သက်တည်းရဲ့ comment တွေဘာလို့မြင်ရတာ哦ဟိုဘာလို့တန်ကြားရုံလောက်နဲ့အကုန်လုံးတိကြတယ်မှတ်မိကြမှတ်မိကြတယ်အဟိုဟာပေါ့ပို့ပြီးတော့မှရယ်ပြောရမယ်ဆိုရင်လေကြီးလိုကာလတွေမှာကိုချစ်တဲ့လူတွေနဲ့ပဲအဲ့လိုနေရတာပိုပြီးစိတ်ချမ်းသာလာတယ်။နောက်ကိုလှုပ်ချင်တဲ့အိမ်မက်လေးတွေကိုတဖြည်းဖြည်းနဲ့ပေါ့နော်စူးစားပြီးအကောင်းနဲ့ပေါ်ရမယ်။ဒီလိုအချိန်မျိုးမှာဘာလို့ကြားထဲမှာလည်းကျမ်းမာရေးမကောင်းနေဖြစ်သွားတဲ့တူပါပေါ့နော်။စိတ်ပိုင်းဆိုင်ရာလည်းတော်တော်ပြင်ဆင်လိုက်ရတယ်။ကိုအဲ့အချိန်မှာကိုပြီးနားမှာလည်းကိုတကယ်ချစ်တဲ့လူတွေရတယ်ကိုအမြင်နဲ့အားပေးကြရတယ်ပေါ့နော်။အဲ့အသက်ရွယ်ရလာတော့အဲ့လိုပေါ့
ရင်တော့ claim ဆန်တော့ဗောစိတ်ထားလေးတွေထားတက်လာရင်ငယ်တော့ဆိုတခုဆိုရင်လို့စိတ်ဆိုးတာလို့စိတ်ကောက်တာလို့အဲ့လိုမျိုးရှိတာဗောနော်အခုတော့တရားရလာတော့ဗောမေဒီလာရှင်မေဒီလာရှင်ဝင်ပြီးတော့လဲမထားခင်နေဘာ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 ကျွန်တော်ကြောင့်လည်းတော်တော်တရားရပါလားမသိဘူးဘယ်လိုဖြစ်နေလဲဆိုရမှာဘာလဲဆိုတော့ဘာသိတယ်ဘာရေတော့ဘယ်လောက်ဆိုတော့ဆိုတော့လာစားချောက်ရေကိုပြေးတယ်တော့ပါဘယ်နေရတာမှတကယ်အဲ့ဒီအမအဲ့ဒီအဲ့ဒီရောက်တိုင်းဩဂတ်လ16ရက်ရောက်တယ်အဲ့ဒီချင်းကလည်းအကုန်လုံးတိုက်တည်နေတယ်ခြေပြေးပြီဆိုတော့ဆယ်နှစ်ကျော်လောက်ရှိတယ်။အဲဆယ်နှစ်ကျော်ဒီမမေ့နိုင်တာလားလို့ပြန်ရစ်လိုက်။ဆယ်နှစ်ကျော်မကောက်ဘူးလေ။အေးလေဆယ်နှစ်ကျော်ကျော်ပါဆိုပါ။ဟုတ်တယ်ရှိပြီလေ။ဆယ်နှစ်ကျော်ပြီတော်တော်။ငယ်သေးတယ်လေက။14နှစ်လောက်ရှိပြီတဲ့။အဲအားတွေကဟိုအားတွေပါစိတ်ကူးတဲ့ကောင်မလေးကိုဖန်တီးပြီးရေးတာ။အဲ့ဒါကြတော့ဝါဆိုထက်ပိတ်သက်ကပို့ပြီးဆုံးဖြတ်ပါလိမ့်မယ်။ဝါဆိုတော့ကိုချစ်သူဆိုတော့လည်းဘာလို့လို့သဘောကျတာပေါ့ဒါပါပဲ။မမပူလာလေလေကိုကိုကိုတော့မထင်ဘူးเนาะဒါပေမဲ့ပြောကြအားရှိပါတယ်ဒီလိုအချက်ကြောက်လားဆိုတော့နှစ်အောင်လုံးရဲ့ relationship ကတော့မြင်အားလုံးမြင်ကြတဲ့အတိုင်းပါပဲအရင်စိတ်ချမ်းသာရဲ့အဆင်ပြေတယ်ပေါ့เนาะတယောက်နဲ့တယောက်အခုချိန်မှာအတူတူစူးစမ်းနေရတဲ့အချိန်ပေါ့เนาะအဲ့လိုပဲရှိရဲ့ရန်ဖြစ်တာငငယ်တော့လို့ကြိတ်ခါသားလို့ရန်ဖြစ်တာမှညာမရှိဘူးအချိန်ရတော့အရင်အဆင်ပြေတဲ့အတွက်စိတ်ချမ်းသာရတာပေါ့ဟုတ်